ဘုရားယဟန်တာတွေအမြင်နဲ့ကြတော့ဘာလို့ပဲချမ်းသာသူတော်ကောင်းတယောက်9ပါးမရှိရင်သူဆင်းရဲလို့ပြောဘာလို့ပဲတော့တဲကုတ်ကလေးမှာပဲနေရပါစေသူတော်ကောင်းတယောက်9ပါးနဲ့ပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ကိုသူချမ်းသာလို့ခေါ်တယ်ကြည်လေတောဘဝဒလူဆင်းရဲဆင်းရဲတဲ့လူနာယောဂါတွေဆိုကဒါပေမဲ့သူဒီအဲ့ဒီသူတော်ကောင်းတရားပြတ်စွာဘုရားရဲ့တရားတွေကိုနားလိုက်ရတဲ့အတွက်သူတော်ကောင်းတရား9ပါးသူပြည့်စုံတာေကနာသုံးပါးတော့စုံကြည်ပါဟာဒီလိုကျတော့တရားမင်းကတောဘဝဒလူကိုလမ်းခရီးမှာထားခဲ့ပြီးတော့ပြတ်စွာဘုရားပါလျှောက်ပြတ်စွာဘုရားတပည့်တော်တော့တောဘဝဒလူကိုဒီလိုပြောခဲ့တယ်ဗျာတောဘဝဒလူကပြတ်စွာဘုရားကိုသူတော်တာဝန်ဖြစ်တဲ့ကြောင့်လာပြောမလို့တပည့်တော်ကသူ့ကိုသွားပြီးတော့ဆန်းကြည့်တာပေါ့မင်းကိုစီးတယ်လေအများကြီးပဲမဖေရမဟုတ်ဘူးလို့ပြောတရားမဟုတ်ဘူးလို့ပြောတန်ခါမဟုတ်ဘူးလို့ပြောဖေရတရားတန်ခါငါဘွားမှာအလိုမရှိဘူးလို့ပြောတယ်ပြီးတော့အဲ့ဒီလိုပြောခိုင်းတော့တောဘဝဒလူကသူကမစင်ရဘူးသူ့မှာသူတော်ကောင်းတရား9ပါးရှိတယ်အဲ့ဒီလိုလျှောက်တော့မြတ်စွာဘုရားကအကျဉ်းတရားမင်းတရားပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်ဘာလို့ပဲတော့ပြောသူ့မှာယရနာလုံးမကိုယုံကြည်သွားပြီနောက်ကြီးတဲ့ဥစ္စာနဲ့လေဖြားရအောင်မရတော့ဘူးအဲ့ဒီလိုတော့တောဘဝဒလူတွေကအကြောင်းရောက်လာပြီးတော့သူ့သောတာပန်ဖြစ်တဲ့အကြောင်းလေးပြောပြအဲ့ဒီလိုပြောပြပြီးဝမ်းမြောက်ဝမ်းသာနဲ့ပြန်အလာလမ်းခရီးမှာနွားတယ်ဟောပြောပါလေနွားမအဲ့ဒီနွားမပြေးလာပြီးတော့တောဘဝဒလူကိုတအားခွေပလိုက်တေရောအဲ့ဒီနေရာပေါ်ကျင်းနော်အဲ့ဒီနွားကဘာဖြစ်လို့လာခွေတာတော့ဆိုတော့ဒါပြည့်စုံပါနဲ့မဆိုင်ဘူးအတိတ်နဲ့ဆိုင်တာဘုရားဘာဘာတို့ကိုရင်တို့ဒီဘဝမှာတခုခုပြဿနာတွေဖြစ်တယ်တခုခုတွေအနေတွေကြုံနေဆိုရင်ဒါအတိတ်ကမကောင်းတဲ့လုပ်ဆောင်လို့နော်ဒါကြောင့်မို့ကံရဲ့ကျိုးယုံကြည်ရမယ်လို့ပြောတချို့ကကံရဲ့ကျိုးယုံကြည်တယ်လို့ပြောသည်ပြတ်တာနေဆိုခုတော့မလို့အာမလည်းမဆိုင်ကုသိုလ်ဆိုတာပြတ်တာပဲဖြစ်ဖြစ်ဘယ်နေ့ပဲဖြစ်ဖြစ်ဘယ်နေ့လို့ပြတ်တာနေ့ပဲလို့ဒါကုသိုလ်ပြတ်တာနေ့လို့လေဒါကောင်းတဲ့နေ့အဲ့ဒါကြောင့်ထားပါတော့ရရတာမှာကြတော့သွားလူသွားတတ်ပါတဲ့ရရတာလည်းပြောပြီးလူလိုက်တာကုသိုလ်ဖြစ်မလားဖြစ်ပါဘူးဗျာဟုတ်ဖြစ်ဘာမှမဆိုင်ဒါကြောင့်မို့ကုသိုလ်ဆိုတာအပြည့်စကားပဲဖြစ်ဖြစ်ဘယ်နေ့ပဲဖြစ်ဖြစ်လို့ဒါကောင်းတဲ့နေ့ပဲကံရဲ့ကျိုးယုံကြည်ရမယ်ဆိုတာအတိတ်ကကိုကမကောင်းတာလုပ်ခဲ့မကောင်းတာဖြစ်ကောင်းတာလုပ်ခဲ့ရင်ကောင်းတာဖြစ်အဲ့ဒီတော့ဘုရားလူဘာဖြစ်လို့နွားခွေခံရတာလဲဆိုတော့အတိတ်ဘဝတော့ကတထေးသား4ယောက်ရှိကျော်တထေးသားမနေရ4ယောက်ပါဗျာ4ယောက်အဲ့ဒီတထေးသား4ယောက်ကပြည်တံဆောင်မတဲ့ယောက်ဘယ်သူရောပြည်တံတယောက်ပါဗျာသိတယ်မလားသိပါတယ်ဗျာသိတယ်ဗျာ
ပြောတော့မှကောင်းအဲ့ဒီပြည်သာသမားတယောက်ကိုငွေတစ်ထောင်ပေးပြီးတော့ဟိုတော့ဆိုတော့ငွေတစ်ထောင်ရန်တာမျိုးကြီးအခုခေတ်မှာတော့ရတော့ဒီထားပါတော့ဝိုင်းရလေးရှာရွှေတဲ့အရှာပြန်သိမ်းမရပါဘူးအဲ့ဒီလိုပြည်သာသမားတယောက်ကိုငွေတစ်ထောင်ပေးပြီးတော့ဥယျာဉ်ခေါ်တော့တနေ့ကုန်ပြောပါရဲ့ပြည်သာသမားနဲ့တရှိကလေးရောက်တနေ့ကုန်ပြောပါပြီးတော့ညနေဆောင်တော့ပြည်သာသမားပြန်လို့ရမယ့်အချိန်မှာတရှိကလေးရောက်တိုင်နေကြတို့ဒီဥယျာဉ်ကြီးနှာခေါင်းလေးပိတ်ခြိုင်နာလို့ပြတော့လေရလေတိုင်ပငါပိတ်လေအဘိုးတို့ကဘာလို့လဲအတန်လေးပါနေထွက်ရအနှာကျုံတော့ရင်ဖြစ်ရွှေတကားစေးကိုအဲ့ဒါသုံးအောင်လက်ပွားမှာပြောင်းမနှာကျုံတော့ရှေ့တော်ပေးအောင်နဲ့နှာကျုံပေးလိုက်ရပင်းကျုံနဲ့ပင်းကျုံလို့ဆိုပဲဝယ်မနှာကျုံလာကိုဟင်းမင်းကျုံနဲ့လာဦးဒီနင်းကနားနေကြောင်းနဲ့အားကြောင်းလာမို့ငါစားချင်လို့ဆိုရင်တို့မှတော့နှာကျုံနဲ့ခါပါကြဟာဒီကဘူဟာတကြီးရမรู้တကြီးရနှာအမှုကြီးဟာနင်းတို့အမှုချက်ဘာလို့ခိုင်းရတာဟုတ်ဟာဒီတို့ကလာငုံညာဝါသားဆိုညာတော့ဟာတခါလာလိုက်ဒီကနန်းခါလာလိုက်ဒီကနှာခေါင်းကလည်းပိတ်နာကျုပ်ကြတယ်ဆက်ဆက်ရပါဦးလေအဲ့ဒီလိုတိုင်းနေပြီးတော့ဒီဥယျာဉ်မှာဘယ်သူမှမရှိဘူးဒါကြောင့်တို့ပေးထားတဲ့ပတ်စံတစ်ထောင်ကိုပြန်ယူပြီးအဲ့ဒီပြည်ထံစာမကိုဒီမှာပါတဲ့လက်ဝဲလက်စားတွေတို့ပေးထားတဲ့ပတ်စံတစ်ထောင်ယူပြီးတော့အဲ့ဒီပြည်ထံစာမကိုတတ်ပြီးစာဖြောင်းတယ်ဒီလိုမျိုးတိုင်နေရအဲ့ဒီလိုတိုင်နေတာကိုပြည်ထံစာမကချားတယ်ကြားတော့ငါတော့မေးလာပါစေတပ်ပါစေလေးယောက်တယောက်ဆိုတော့ဖဲနေမှာလို့ဒီဘဝငါနင်းတော့မနိုင်တော့ပါဘူးဒီဘဝနင်းတော့ငါ့ကိုတတ်တယ်လို့နောက်ဘဝအဆက်ဆက်မှာငါဘလူးဖြစ်ပြီးတော့တင်းတို့ကိုပြန်ပြီးတော့တတ်နိုင်ရပါလို့ဆူတောင်းမှာပေါ့ဒါကြောင့်မိန်းမများဆူတောင်းသိကြောက်เสียတော့ဒီလိုမဆုံးဘူးမဆုံးအဲ့ဒီလိုဆူတောင်းတဲ့ကံကြောင့်ခုနကနွားကလည်းတပြည့်နွားမဟုတ်အဲ့ဒီဘလူးကနွားရောင်ဖန်ဆင်းပြီးတော့သောဝဗုဒ္ဓတို့ကိုခွေးတာလိုက်တာအတိတ်အကုသိုလ်ကံကြောင့်နော်မှန်ပါဗျာဒါကြောင့်ကောင်းလာလို့ရင်ကောင်းပြီမကောင်းလာရင်မကောင်းဘူး